အခုကတော့ PC နဲ့17 main band ပေါ့နော် PC နဲ့17 main band မှာဆိုရင်အခု counter weight ဘက်အချမ်းလေးကအဲ့ဒါလေးက net အရစ်3ရစ်ထွက်ရမယ်ပေါ့နော်အချမ်းနေအဖြစ်ဒီဘက်အချမ်းလေးမှာကတော့ဒီနက်ကောင်းနဲ့အညီဖြစ်ရမယ်ထဲထဲလေးမှာじゃ PC bar ပါတယ်ပေါ့နော် PC bar ရဲ့ adjust ကတော့တင်ရင်တွက်မယ် short ရင်နေမယ်ပေါ့ဒါကတော့ LS bar ပေါ့နော်eligibility ကို eligibility ကတော့ unlock ကိုအလုပ်လုပ်စေတာပေါ့နော်အခုကတော့ main band pressure တိုင်းမဲ့ပို့တွေအောက်ကတော့ဒါ LS pressure တိုင်းမဲ့ပို့ပေါ့နော်ဒီ PC နေရာ17မှာဆိုရင်သူကစုံနိုင်က2ခုပါတယ်စုံနိုင်က2ဆိုအရှိအပေါ်မှာရှိနေတဲ့ဥစ္စာက LSE PC ဆိုလိုနိုင်လို့ခေါ်တယ်ဒီအနောက်ကတော့ PC EPC ဆိုလိုနိုင်လို့ခေါ်တယ်ပေါ့ PC EPC ဆိုလိုနိုင်တိုင်းရမယ်ပို့နဲ့ LEPC ဆိုလိုနိုင်တိုင်းရမယ်ပို့နှစ်ခုလည်းထပ်ပြပေးမယ်ပေါ့နော်ဒါကတော့ဒီဥစ္စာ PC EPC ဆိုလိုနိုင်တိုင်းရမယ်ပို့သူကတော့စနိုးတာနဲ့300ကျော်ရှိရမယ်အလုပ်လုပ်တာလီဗာတင်တာနဲ့0